လူမျိုးများချိုပရိသတ်များကများလူမျိုးများမကောင်းငယ်စီစဉ်ရနေပြီးတော့ပရိသတ်တွေရောစိတ်ဝင်စားဖို့ကောင်းတဲ့ပွဲခန္ဓာတွေကြိုးစားပြီးတော့တိစားပေးလျက်ရှိနေပါတယ်။အခုဆိုရင်တော့ကျွန်တော်ရောက်နေရတော့30လမ်းမှာရှိတယ် River Airwadi Auckland ကိုရောက်ရှိနေရပဲဖြစ်ပါတယ်ခင်ဗျ။ဒီနေ့မှာဆိုလို့ရှိရင်ပကြီးဆရာလာတဲ့အောင်ရေးဆွဲထားတဲ့ပကြီးကားတွေကိုပရိသတ်တွေနေနဲ့ဒီနေ့မှာမြင်တွေ့ခန်းစားမှာပဲဖြစ်ပါတယ်။ ENS ဆိုနံပါတ်ပေးထားပြီးတော့ First Solution ဖြစ်တယ်လို့လည်းသိရပါတယ်ခင်ဗျ။ဒီမှာဆိုလို့ရှိရင်ပကြီးကား180ကိုပရိသတ်တွေနေနဲ့တော်ဝါကြီးခန်းစားရယူနိုင်နေမယ်လို့ယုံကြည်ပါတယ်။ဒီတော့ပရိသတ်များအားလုံးပဲကျွန်တော်တို့ဆက်ပြီးတော့ Live ပါခန်းစားကြည့်ရှုပေးကြပါဦးခင်ဗျာ။ပရိသတ်များရှင်အသက်80ပြည့်တဲ့နှစ်မှာပကြီကားပေါင်း80ကိုထူးထူးခြားခြားပြသပြခဲ့သလိုလက်ရမြောက်ပကြီကားတွေကိုပြသခဲ့တာကလည်းစိတ်ဝင်စားဖို့ကောင်းလာပါတယ်ရေစင်းနဲ့ sketch အမျိုးအစားပကြီကားတွေကိုအဓိကပြသပြခဲ့ပြီးအခုလိုပြသပြခဲ့ရတဲ့ရည်ရွယ်ချက်ကိုလည်းအခုလိုကြားသိခဲ့ရပါတယ်ပြထားတဲ့ကားတွေကတော့ရေသေးကားတွေလည်းပါပါတယ်။နော်မှင်ချစ်ကလေးတွေပေါ့။အခုခေတ်ကဟို sketch ကိုသိမ့်မြေးကြတော့လေ။ဟိုအမှန်တော့သူကတော့ basis ပေါ့နော်အခြေခံပကြီမှာတော့သူကအဓိကကြတဲ့အခြေခံမြင်းလေးတွေပေါ့။အဲ့ဒါလေးကိုအယုံဆိုင်ပြီးတော့ပကြီကားလေးဖြစ်အောင်မှင်ချစ်ကလေးနဲ့ဖန်တီးတာပေါ့။ခဲမဟုတ်ဘူး။မှင်ချစ်ပေါ့နော်။ in sketch လို့ခေါ်တာပေါ့။တချို့ကတော့ခဲမှတ်လို့မဟုတ်ပါဘူး။အဲ့ဒါလေးတွေကိုကျွန်တော်ကဒါအောက်ထူးရေးတာစိတ်ကူးနေရမှာဟုတ်ပါဘူးအောက်တော့သွားပြီးတော့အဲ့ဒီနေရာရောက်တဲ့နေရာမှာအဲ့ဒီမှင်ချစ်ကလေးနဲ့ချစ်ပြီးတော့ဒါလေးပြန်ပြုစုပြီးတော့အခုလိုပွဲမျိုးဖြစ်အောင်ဖန်တီးတာပါခင်ဗျာဟုတ်ကဲ့သွားတာတော့အနှံ့ပါပဲဒါဆိုရင်ဒီအခုပြာဝဲမှာပြတ်ထားတဲ့ပုံကြီးကများသောဖြင့်ပကန်းပုံကြီးပါတယ်နော်မူပင်ဘက်ကပုံကြီးပါတယ်နေသီးသီးရပေါ့နော်အဲ့ရောက်တဲ့နေရာလေးဒီမှာခုမျက်စီထဲမှာပတာရဖြစ်မဲ့ဟာလေးတွေထိုင်ပြီးတော့ကျွန်တော်လက်တွေ့ရေးလာတာအဲအဲ့ဒီလိုလေးတွေဒါအောက်ထိုးသဘောပေါ့လေ။နောက်ဝါတာကလာလည်းအဲ့လိုပဲရေးပါလေ။ကျွန်တော်ကတော့ရွေချက်ကတော့ကျွန်တော်ပြတဲ့ပီတီကားကြီးကြည့်ပြီးတော့အတိကပေါ့လေ။ဟိုပကြီးရေးချင်စိတ်ပေါက်လာပြီးပူခေါင်းတာပေါ့။ကျွန်တော်တို့ကကြောင်းဆရာပကြီးဆရာဆိုတော့ကလေးတွေကိုအဲ့ဒီလိုဟိုစိတ်တက်ထက်သန်လောက်ကြည့်တဲ့လူတွေငါလည်းရေးချင်လိုက်တာဆိုစိတ်မျိုးပေါက်လာရင်ကျွန်တော်ပြချွတ်နေပါလေ။ပရိသတ်များရှင်ခေတ္တခေတ်ရဲ့ကြီးမုံကိုထင်ရပြတာနေသလိုအနုရတ္တတစုံတရာကိုခံစားစေခြင်းနဲ့ပကြီးဆရာရဲ့ရည်ရွယ်မှုကိုလည်းသူ့ရဲ့ပကြီးကားတွေမှာမြင်တွေ့နိုင်ပါတယ်။မြမနေရဒေတာအနှံ့ပြားကိုတနေရာရဲ့ရောက်ရှိသွားနိုင်တဲ့ပကြီးလှသိမ်းအောင်ရဲ့ In Essence ဆိုတဲ့ပကြီးပြပွဲကိုအခုလိုပဲသတင်းပေးတင်ဆက်လိုက်ရပါတယ်ရှင်။ပရိသတ်များရှင်ကဘာမြေနေရအနှံ့မှာနေထိုင်နေကြတဲ့လူအမျိုးမျိုးစိတ်အမျိုးမျိုးအလောက်ကိုင်းမျိုးမျိုးရုပ်အမျိုးမျိုးရှိကြတဲ့အထဲကမှမတူကြတဲ့ရုပ်မျိုးမျိုးကိုကြည့်စီလို့ပကြီးဆရာရဲ့ရည်ရွယ်ချက်ကိုမြင်တွေ့ခံစားနိုင်လိမ့်မယ်လို့ယုံကြည်ရင်းအမှုပညာမိုးကောင်းငင်ကနေသတင်းပေးတင်ဆက်လိုက်ရပါတယ်ရှင်ခုတကောင်ရှူစားမှာတော့ဒရိုက်တာဝင်းထွန်းထွန်းရဲ့ပြုံးရွှင်ရေပြောရည်လားဆိုတဲ့ရုပ်ရှင်ဇာတ်ကားကြီးပါ။ဒါဆိုရင်မကြာခင်ကာလ၏အတွင်းမှာပရိသတ်တွေအတွက်တကယ်ကိုကြီးရှုလို့ကောင်းတဲ့ရုပ်ရှင်ဇာတ်ကားကြီးအနေနဲ့ပေါ်ထွက်လာဖို့အတွက်အခုဆိုလို့ရှိရင်ရိုက်ကူးနေပြီဖြစ်ပါတယ်။ဒီမှာဆိုရင်တရုတ်ဆောင်တဲ့အနေနဲ့အကယ်ဒမီနေတိုပြီးရခါမှာကြကြော်ဖို့ရွှေမုံရတ္တိအပြင်အင်းနဲ့သူတို့ပါဝင်ထားရလည်းဖြစ်ပါတယ်။ဒါပြင်ဟာသားတရုတ်ဆောင်မကုန်းမုံလည်းပါဝင်ထားရဖြစ်ပါရှင့်။ဒါကြောင့်မလို့ဒီဇာတ်ကားရဲ့ရိုက်ကူးမှုမှာဆိုရင်ပရိသတ်တွေကိုပြုံးရွှင်ရေပြောအောင်လို့သူတို့တွေဘယ်လိုဖန်တီးပြီးတော့ရိုက်ကူးသွားမှာလဲ။နောက်ပြီးရုပ်ရှင်ဇာတ်ကားကြီးဖြစ်တဲ့အတွက်ကြောင့်မလို့ဘလိုမျိုးအားဆိုင်ထုတ်ပြီးတော့ရိုက်ကူးသွားမလဲဆိုတဲ့အကြောင်းအရာတွေကိုပရိသတ်တွေအတွက်အခုလိုပဲတင်ဆက်ပေးချင်ပါတယ်ရှင်လူပညာရှင်ပရိသတ်များခင်ဗျာအခုဆိုရင်တော့လူပညာမိုးကောင်းငယ်အစီအစဉ်ရဲ့ရှုတိမေကန်နာကိုတင်ဆက်ပေးတော့မှာပဲဖြစ်ပါတယ်အခုဆိုရင်ကျွန်တော်ရောက်ရှိနေရတော့ကန်တော်ကြီးမျိုးစင်ကျွန်တော်မှရှိတဲ့ထင်မောင်စမ်းမင်းဝေးရဲ့ကားဆက်ရောက်ရှိမှာပဲဖြစ်ပါတယ်ဒါဒီမှာဆိုလို့ရှိရင်စိတ်ဝင်စားဖို့ကောင်းတဲ့ရုပ်ရှင်ဇာတ်ကားတစ်ခါတကယ်ရိုက်ကူးနေပါတယ်ဒါဆိုလို့ရှိရင်ဒရိုက်တာဝင်းထွန်းတို့ဖန်တီးရိုက်ကူးနေတဲ့ပြောရွှင်ကြီးပြောရဲလားဒီဇာတ်ကားကြီးကိုဒါမင်းသားမင်းမီးအစုံအနေနဲ့ဒီနေ့မှရိုက်ကူးနေတာပရိသတ်တွေမြင်တွေ့ရမှာပဲဖြစ်ပါတယ်ခင်ဗျာပေါဝင်ကြတဲ့အဓိကသေဆောင်များအနေနဲ့ဒေတိုးကြကြော်ဖို့ရွှေမုံရတီအိမက်သူတို့ကနေပြီးတော့ပေါဝင်သေဆောင်နိုင်လို့သိရပါတယ်ခင်ဗျာဒီတော့ဒီလိုမျိုးစိတ်ဝင်စားဖို့ကောင်းတဲ့ရိုက်ကူးနောက်ခွဲကအမှတ်တရဖုန်းကြီးတွေကိုကျွန်တော်တို့ဆက်ပြီးတော့ live ပါခင်ဗျာကြည့်ရှုလိုက်အောင်လားခင်ဗျာThank you.
ပြောရှင်ပြောရလားဆိုတဲ့စကားကိုမူရင်းဝိထုကတော့ကိုကြည်တော်ရေးပြတာကြည်တော်ရဲ့ပြောရှင်သည်ငိုတက်သည်ဆိုတဲ့လုံချင်းဝိထုနှုတ်ထွဲပေါ့နော်ဒီဝိထုလေးနှုတ်ကိုအကွာပြောရှင်စကားပြန်လဲပြန်လဲပြီးတော့ပုံဖော်တာပါအဲဒီစကားလေးရိုက်ဖြစ်ဖို့အတွက်ကြတော့အကိုဒီဇလန်းလေးရိုက်ဖို့အကြံပေးတာကတော့ကိုတူရပေါ့နော်ကိုတူရနဲ့ကိုနေပြောင်းသွားတွေ့တော့ကိုတူရကကိုင်းနှုတ်နဲ့ကိုင်းနှုတ်နဲ့ကြည်တော်ရဲ့ဝိထုလေးနဲ့လိုက်တယ်ပေါ့နော်တမျိုးပေါ့နော်ကြည်တော်ကအကိုဖတ်တဲ့ဝိထုတော်များတော့ဟာတာများတယ်ဟာတာများတော့ကိုကလည်းရုပ်ရှင်ဆိုဟာတာလုံးဝမမြဲဘူးဆိုတော့ကိုတူရများနောက်တလားပေါ့နော်ပထမတော့အဲဒါကိုတူရပြောထူတော်ထူကြတယ်ဆိုဖတ်ပြပါတယ်ဖတ်ပြလိုက်တော့ဝိထုကပထမအုပ်ဖတ်လိုက်တဲ့ဟိုကတော်တော်မြိတ်ကြရတာဒုတိယအုပ်ဖတ်လိုက်တော့ပိုဆိုးအောင်အော်အဲ့တော့မှအော်ငါနဲ့လိုက်တယ်ဆိုဖတ်မှလားဆိုရင်းနဲ့ရောက်လာပါတယ်ဝိထုလေးဖတ်ပြီးတဲ့ချိန်လေးကကိုယ်ရင်ထဲမှာလည်းတော်တော်လေးခံစားလိုက်ရတယ်ဒီကားလေးကတော့ကျွန်တော်တို့ဒီမြမရိုးရဆက်သပင်ပေါ့နော်မြမရိုးရဆက်သပင်ကိုအခြေခံပြီးတော့မှလူရှင်တို့တယောက်ရဲ့ဘဝကိုကျွန်တော်တို့ဟိုရိုက်ပြထားတဲ့ဇလန်းလေးဖြစ်ပါတယ်ဆိုတော့ဒီကားလေးကိုကျွန်တော်ရိုက်ကူးရခြင်းအကြောင်းအရာပါလဲဆိုတော့ဟိုမြမရိုးရဆက်သပင်နောက်ပြီးတော့ဟိုမြမရိုးရတော့မြမရိုးရဒီလူရှင်တော်ခန္ဓာတွေပေါ့နော်နောက်ပြီးတော့မြမဒီရဲ့ traditional မှာဖြစ်ပျက်တဲ့ဒီနောက်ွယ်ကအဖြစ်ပြက်လေးတွေပြီးတော့အနုပညာရှင်တွေဒီဆက်သပင်ရဲ့အဲဆက်သပင်ကိုဦးစီဦးဆောင်လုပ်ရတဲ့ဆက်သပင်ကိုဟိုတီထောင်ကြတဲ့လူတွေရဲ့အခက်အခဲတွေနောက်ွယ်ကအခက်အခဲတွေကိုလည်းတင်ပြချင်တာလည်းပါပါတယ်နောက်ပြီးတော့လူတယောက်ရဲ့ဘဝဆိုတာတဲ့အဲဒီပြိတ္တကိုပျော်ရွှင်အောင်လုပ်ရတဲ့လူတယောက်ရဲ့ဘဝဟာဘလောက်တိမွန့်ချက်စရာကောင်းတယ်ဘလောက်တိဟိုပေါ့နော်ဟိုအပူလောင်မှုတွေနဲ့အဲဒီကြော်ဖြတ်ရတယ်ဆိုတဲ့အားလေးကိုလည်းပြချင်တာပါပါတယ်အဲဒါကြောင့်မလို့ဒီကားလေးကိုရိုက်ကူးရခြင်းဖြစ်ပါတယ်ဆိုတော့ပြိတ္တအနေနဲ့ကတော့ဟိုစောင့်ဝါကျိုးနမက်ဇကာတကားလို့ကျွန်တော်မြင်ပါတယ်ခင်ဗျအဲ့မြေသားဒီထဲမှာရင်းသမားပေါ့ရင်းသမားအောင်ပါနေတဲ့အလိုနည်းနည်းဇရိုက်နဲ့ကျန်းနေပေါ့နော်အလိုပစံမတ်တယ်အာနည်းနည်းစွာတယ်ပေါ့နော်ဆက်မှာအရန်စွာတယ်ဇရိုက်ကျန်းကျန်းရင်းသမားနေရပေါင်းရပါတယ်ရှင်ဟုတ်အတိကတော့ပေါ့နော်ဦးဝင်းထွန်းထွန်းပေါ့ဒီကဒရိုက်တာဦးဝင်းထွန်းထွန်းအဲ့မြေသူဒီဇရိုက်ကျန်းနေလုံးဝပြောအလှုပ်ပေါ့နော်တကယ်ဟိုဖန်ဆန်ဆန်ပေါ့ကိုယ်တွေ့ရင်ဟိုပေါ့နော်အလိုမုံတင်နေတဲ့မုံကပြည့်တက်ကမုံမဲ့ပေါ့နော်ကာရက်တာမျိုးပေါ့ဆိုတော့ဒီတဲ့မိမအားတဲ့ကွန်းရန်စားတယ်ကွန်းစားတယ်ပေါ့နော်အလိုတွားရင်နေတဲ့ကွန်းနေကွန်းတပြည့်ပြည့်နဲ့ပြီးတော့ဖဲလဲရိုက်တယ်အဲ့မင်းတို့ထူးခြားတဲ့ကာရက်တာကိုသုံးဆောင်ခြင်းပါလေ။ဟောဆိုဒရိုက်တာရတဲ့ပေါ့နော်ကိုရိုက်တဲ့ဒရိုက်တာတွေကလည်းပေါ့နော်ကိုအလိုဇက်ကောင်ကြီးရိုက်နေလို့လောက်ွက်ရတဲ့ဟာမျိုးဆိုအမြဲတမ်းပေါ့နော်ကိုတတိယကြရတယ်ရှင့်။အဲ့တော့လည်းအရန်ဝန်သားတဲ့ကိုခိုင်းခြင်းခိုင်းခြင်းကြရတယ်ပေါ့နော်ခိုင်းခြင်းနဲ့ဆိုတော့အဲ့လိုမျိုးအခိုင်ခံရတာကိုမြတ်သူပြောတယ်ရှင့်။ဟောဆိုဒီလိုဘဝတရုပ်ဖို့ဇလန်းနေနောက်ကာရက်တာတစ်ခုရှိရဇက်ကောင်ကြီးရိုက်တယ်ပေါ့နော်ဒီဇက်ကောင်ကဒီကာရက်တာမျိုးရှိတယ်။ဆိုတော့အဲ့လိုမျိုးတွေမြတ်သူအရန်ကိုလှုပ်ခြင်းနဲ့ဟိုကိုလှခြင်းမလှခြင်းတက်ပေါ့နော်ဇက်ကောင်ဆိုင်ပြီးပြင်းတာပေါ့ဟုတ်ကဲ့ရှင်